မင်္ဂလာပါရှင် MME 9 YouTube Channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်ကကြောက်ပစုံတကောင်ရဲ့ရာဇဝင်ကိုပြောပြပေးသွားမှာဖြစ်ပါတယ်ကြောက်ပစုံလေးတွေကိုပထမဦးဆုံးဥလေးတွေကိုဖယ်ထားပါမယ်အဲ့ဒီဥလေးတွေနဲ့ကျွန်တော်တို့ sauce လုပ်မှာဖြစ်ပါတယ်ရှင်ပြီးရင်ကြောက်ပစုံကိုကျွန်တော်တို့အခွန်ခွာပါမယ်အခွန်ခွာတဲ့အခါမှာတစ်ချက်တတိထားမှာကကြောက်ပစုံရဲ့အခွန်ကမာတဲ့အတွက်ကြောင့်မလို့လက်စုတက်ပါတယ်တတိထားပြီးတော့ကင်ဖို့တော့အကြံပြုပြရစင်နော်ကြောက်ပစုံကလည်းပစုံလိုပါပဲကြောမှာသူကချီလန်းကြောင်းလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုဖြုတ်ပြရပါပါပြီးရင်ကျွန်တော်တို့ကြောက်ပစုံကိုပါလေးတွေလီးထားပါမယ်ကျွန်တော်တို့ကြောက်ပစုံပြင်ဆင်နေတဲ့အချိန်မှာတစ်ဖက်မှာဘူးသီးကြော့ချက်အတွက်ဘူးသီးလေးတွေကိုကျွန်တော်တို့အနေတော်တုံးလေးတွေတုံးပြီးတော့လှုပ်ထားပါမယ်အခုကျက်သွန်ဖြူနဲ့ကျက်သွန်လေးကိုလီးထားတာကတော့ကျွန်တော်တို့ sauce စပ်ဖို့အတွက်ဖြစ်ပါတယ်အခုကတော့လက်ကူယူရှင်းတဲ့ sauce ပြုလုပ်နည်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်စီဘူးအိုးထဲကိုကျွန်တော်တို့ကျက်သွန်ဖြူကျက်သွန်နီလေးထည့်ပြီးစီတက်ပေးပါမယ်ကျက်သွန်ဖြူကျက်သွန်နီလေးမွှေးလာပြီဆိုလို့ရှိရင်ကျွန်တော်တို့ကခုနဖယ်ထားတဲ့ဥလေးတွေကိုထည့်ပြီးတော့မွှေးနေအောင်စီတက်ပေးရမှာဖြစ်ပါတယ်ရှင်ကြောက်စုံလေးတွေကိုစီတက်တဲ့အခါမှာကျွန်တော်ကမှွေးအောင်လို့ခရုစီလေးထည့်ပြီးတော့စီတက်ပေးရပါမယ်ရှင်အခုဆိုရင်ကြောက်စုံဥလေးတွေကိုကြော်ထားတာရသွားပါပြီအဲ့တော့အဲ့ထဲကိုကျွန်တော်တို့ sauce လုပ်မှဖြစ်တဲ့အတွက်ကြောင့်မလို့အပေါင်ငင်ထည့်ပါမယ်စားအနေငယ်အသားမုတ်အနေငယ်ပြီးတော့ငရုတ်ဒီပေါ့နော်ငရုတ်စီလေးထည့်ပါမယ်ပြီးရင်ကျွန်တော်တို့ခင်းကျင်ဒီ sauce ထည့်ပါမယ်ရှင်ပြီးရင်တော့ကျွန်တော်တို့တံမြာရည်လေးညစ်ပါမယ်တံမြာရည်ကတော့မိမိလိုတလောက်ပေါ့နော်အချင်းစွစွကြိုက်တယ်ဆိုရင်တော့များများထည့်ပါကျွန်တော်တော့ဒီမှာတံမြာသီးကိုကျွန်တော်ကနှစ်စိတ်ထည့်ထားပါတယ်အချို့အတွက်ကတော့ကျွန်တော်ကတကြားရည်ထည့်ပါတယ်တကြားရည်နည်းနည်းပဲထည့်ပါတယ်ပြီးရင်ညက်နေအောင်မွေပေးလိုက်ပါရှင်ဒါဆိုရင်တော့စားစင်ဇပွဲ sauce တစ်ခွက်ရသွားပြီဖြစ်ပါတယ်ချက်ပစုံကြောင့်နဲ့စားဖို့အတွက်ကျွန်တော်တို့ဘူးသီးကြော်ချက်ကလေးလုံးมาဖြစ်ပါတယ်အဲ့တော့ဘူးသီးလေးတွေကိုစီတက်ထားတဲ့ထဲကိုထည့်ပြီးတော့မွေပေးပါပြီးရင်တော့အပေါငံလေးထည့်ပါရှင်အပေါငံကတော့မိမိလိုတလို့ပေါ့နော်ပြီးရင်ရေလေးနှဲငယ်ထည့်ပြီးွားလို့ရှိရင်တော့အုပ်ထားလိုက်ပါတော့ဘူးသီးလေးတွေနူလာပြီဆိုလို့ရှိရင်တော့စားခြင်းစပွဲဘူးသီးကြော်ချက်လေးတစ်ခွက်ရပါပြီဘူးသီးကြော်ချက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကကြောက်ပစုံကိုကျွန်တော်တို့ကြော်ပါမယ်ကြောက်ပစုံကြော်ဖို့အတွက်အာလူးမှုန့်အနေငယ်ထည့်ပါမယ်ပြီးရင်ပပစီထားတဲ့ကျွတ်ံဖြူထည့်ပါတယ်ပြီးတော့ကျွန်တော်ကတော့ရွှေလေးပြာသုံးပါတယ်ရွှေလေးပြာအကျော်မှုန့်ထည့်ပါတယ်ရှင်ပြီးရင်စားနေငယ်ထည့်ပြီးတော့ကျွန်တော်ကရည်လေးနေငယ်ထည့်ပြီးရင်ကြောက်ပစုံလေးတွေကိုကြော်မှာဖြစ်ပါတယ်ရှင့်။ကြောင်လေးလှသွားအောင်တော့စနင်းမုံနည်းနည်းတော့ထည့်ပါတယ်။ကြိုင်ရင်ထည့်ပါ။ဒါကတော့မကြိုင်ရင်မထည့်လဲရပါလဲနော်။ကျွန်တော်ကတော့ဒါအောင်လေးလှစေခြင်းလို့ထည့်တာဖြစ်ပါတယ်။ပြီးရင်တော့အချွတ်ကြော်မဲ့ဒီကြောက်ပစုံလေးကိုထည့်ပါတယ်။ကြောက်ပစုံကနှစ်ကောင်ပဲဖြစ်တဲ့ကြောင့်လို့နည်းလို့ကျွန်တော်ကရိုးရိုးအိမ်မှာပစုံပေါ့နော်။ပစုံထုတ်လေးတွေရှိရတဲ့အတွက်ပစုံထုတ်လေးနဲ့ရောပြီးတော့ကြော်မှာဖြစ်ပါတယ်ရှင့်။အဲဆီဆူလာပြီးဆိုလို့ရှိရင်ကျွန်တော်တို့ခုနကမုံနေနေနေထားတဲ့ကြောက်ပစုံလေးတွေပစုံလေးတွေကိုထည့်ပြီးတော့ကြော်ပါမယ်။ခုဆိုလို့ရှင်တော့စားခြင်းစပွဲကြောက်ပစုံကြော်လေးရသွားပါပြီဖြစ်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့စီစဉ်လေးနဲ့လည်းထပ်လာခဲ့ပါဦးမယ်ရှင်ဒီစီစဉ်လေးကိုကြိုက်နေတဲ့သက်သက်ဆိုလို့ရှင်တော့ like and subscribe လုပ်ထားဖို့အားလုံးကိုနောက်ဆုံးပြရစီ